မန်းလေးမြို့မှာဓားမြတိုက်ပြီးတော့လူသတ်မှုဖြစ်ပွားခဲ့ပါတယ်။မန်းလေးမြို့အောင်မေတာဇံမြို့နယ်ညောင်ပင်ဈေးအနီးမှာရှိတဲ့ဈေးတန်ဒီဇိုင်းကိုမလေးကဩဂတ်လ19ရက်နေ့ညနေ 9:00 ခန့်မှာတော့လူလေးဦးကဓားမြတိုက်ပြီးအဲ့ဒီဆိုင်ကအမျိုးသမီးကိုတတ်ပြီးတော့ချွေတဲ့ပစ္စည်းတွေယူဆောင်သွားကြောင်းမြို့ကနေစီကနေပြီးတော့သိရှိရပါတယ်။မန္တလေးမြို့အောင်မေတာသံမြို့နယ်ဆက်ရှစ်လမ်းနဲ့ဆက်ကိုလမ်းကြား86အေးလမ်းရောင်မင်းစင်းအနီးမှာရှိတဲ့စာကျုပ်နဲ့တစိကောင်းရောင်းတဲ့ဆိုင်ကိုအသက်20ဝန်းကျင်အမျိုးသမီး2ဦးနဲ့မျိုးသား2ဦးကဈေးဝယ်ခြင်းနဲ့ဆိုပြီးတော့ဝင်ရောက်လာပြီးဓားမြတိုက်တာဖြစ်တယ်လို့မြို့ကန်တွေကပြောပါတယ်။ဆန်ရှင်ဒေါ်ခင်မာကြီးကစာကျုပ်နဲ့တစိကောင်းတွေပြနေတဲ့ချိန်မှာလူလေးဦးကထိုးကြိတ်ရိုက်နေပြီးဓာတ်နဲ့ထိုးပြီးတော့ဒေါ်ခင်မာကြီးဝတ်ထားတဲ့ရွှေတွေတွေကိုလူယူယူဆောင်သွားတယ်လို့ဆိုပါတယ်။ဇေနာနီတော့အဲ့ဒီနေရာကလူမပြတ်ပါဘူး။ဈေးသိချင်းဆိုတော့လူတော့နည်းနည်းရှုပ်ပါတယ်။အဲ့ဒီဆိုင်ကအဖိုးကြီးအဖွားကြီးလင်မယားပဲနှစ်ယောက်ရောင်းတာဖြစ်ပါတယ်။ဖြစ်တဲ့အချိန်မှာတော့အဖိုးကြီးကတော့မရှိပါဘူး။လူနာတင်ရင်နဲ့ရဲတွေရောက်လာမှမြို့ကန်တွေကသိလာပါလို့ဆိုပါတယ်။အဆိုပါဖြစ်စဉ်မှာတော့ရွှေဆွေရိုးတကုံချွေနဂတ်တရံငါမူသားကန်ရှိတဲ့ချွေလက်စွတ်တကွင်းသုံးချက်ခွဲသားကန်ရှိတဲ့ချွေလက်ကောက်တကွင်းတစ်ချက်ခွဲသားကန်ရှိတဲ့ဟမ်ချိတ်တခုလိုသူရဲ့ယူဆောင်သွားပြီးတော့ဒေါ်ခင်မာကြီးဟာလည်းရရှိတဲ့ဒဏ်ရာတွေကြောင့်တည်ဆုံသွားကြောင်းဒရင်တွေကဖော်ပြထားပါတယ်ကျူးလွန်သူတွေကိုတော့ဖမ်းဆီးရမိခြင်းမရှိသေးဘူးလို့ဆိုပါတယ်မန္တလေးမြို့မှာမကြာခဏဆိုသလိုလူရမှုနဲ့လူသတ်မှုတွေဖြစ်ပွားနေရလို့ဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့ဩဂတ်စ်လ16ရက်နေ့ကလည်းမဟာအောင်မြေမြို့နယ်50လမ်း35လမ်းနဲ့36လမ်းကြားမှာဆိုင်ကနဲ့ဖုန်းလူရခံခဲ့ရပါတယ်ဒါအပြင်လည်းပြီးခဲ့တဲ့ဩဂတ်စ်15ရက်နေ့ကလည်းအောင်မြေတာသံမြို့နယ်ရွှေချင်းစစ်စေးကိန်းဤမန်လေးတောင်အနောက်ဘက်မှာဆိုင်ကမောင်းနေတာလဲသူကိုဓာတ်နဲ့ခုတ်ပြီးတော့လူရမှုဖြစ်ပွားခဲ့သေးကြောင်းလည်းသိရှိရပါတယ်